မင်္ဂလာပါရှင်တမင်းနမေကတော့ရှီလဆွေလို့ခေါ်ပါတယ်ဒါကတော့တမင်းရဲ့မမေပါတမင်းရဲ့မမေနမေကတော့ဒေါ်သင်းစုလို့ခေါ်ပါတယ်ရှင်ဒီနေ့မှာမြို့မဝကြီးတချင်းကိုတမင်းရအတိတ်တက်ပြီးမမေကအစိုးတက်တဲ့စီးပွားလေးလိုက်ပြီးမှာဖြစ်ပါရှင်အဆင်ပြေကြပါစေ